Yeah, yeah. Okay. Hare Krishna. Hare Krishna. Thank you all for joining. And this very auspicious month of Kartik has just begun. So this month also we celebrated Sharat Purnima recently. ကျွန်တော်တို့ကာတိကလစပါပြီအခုတိတ်မကြသေးဘူးကျွန်တော်ရှာလတ်ပူနီမာဆိုတဲ့ကိစ္စကိုတိတ်မင်္ဂလာရှိတဲ့ရှာလတ်ပူနီမာကိုကျွန်တော်အခုပဲဆင်နွှဲခဲ့ပါတယ် So Sharad is very special season. Specifically, Vrindavan is extremely beautiful in the month of Sharad. ရှာလတ်ကအင်မတန်မှလှပတဲ့ရာသီဥတုဖြစ်ပြီးတော့အထူးသဖြင့်တော့ဗင်ဒါဝန်မှာရှာလတ်ပူနီမာဆိုတဲ့အချိန်မှာအင်မတန်မှမင်္ဂလာရှိတာကိုတွေ့ရပါတယ် So in the month of Sharad, the water bodies are extremely clean because the rain has a kind of bit of subsided now. So the water bodies are very clean and it has very cool waters. And the water bodies are full of beautiful lotus flowers in Vrindavan. ရှာလတ်အချိန်မှာများသောအားဖြင့်ဒီရေဒီမှာဆိုရင်ရေဒီမှာရှိတဲ့အမိုက်တွေအားလုံးအနေကျသွားပြီးတော့ရေအင်မတန်မှကြီးနေတာဖြစ်တယ်အထူးသဖြင့်တော့ဗင်ဒါဝန်မှာဆိုရင်အဲ့လိုအချိန်ပေါ့အင်မတန်မှကောင်းတဲ့အချိန်ပေါ့ So the description of this month and how Krishna goes out in the forest in this month and plays his flute. And what is the effect of Krishna's flute on the various devotees and all the various beings in Vrindavan is mentioned in 21st chapter of the 10th canto Bhagavatam. အဲ့ဒီအချိန်မှာပေါ့ခရစ်ယာန်ကဒီပလွေတော်သူ့ရဲ့ပလွေတော်ကိုမှုတ်တဲ့အချိန်မှာဒီသူ့ရဲ့ပလွေတော်ကနေပြီးတော့ဘာတွေတက်ရောက်မှုရှိတယ်ဆိုတော့ပြောမှဖြစ်ပါတယ်ဒါကိုကန္နာကြီး30ခန်း27မှာရှင်ဘာဂဝတမှာပြောကြားထားပါတယ် This chapter is known as Venu Geetam. ဆိုတော့အဲ့ဒီအခန်းကိုဝေနုဂီတာလို့လည်းခေါ်ပါတယ် It's mentioning the water bodies are full of lotuses and lily flower. And in this month, the air blows, and how it blows, is mentioned Itham Sharata Swachha Jalam Padma Karasugandina Nivishad Vayuna Vatam So Go Gopala Pachuta. So this shloka, the first shloka of 10th canto, 21st chapter, it says that the Vrindavan forest was filled with the transcendental autumnal waters. You want to open? I don't know. Like, is there a Burmese translation available for Bhagavatam 10th canto? No, bro. No, not yet. Okay. You can share the screen if you want. I have already give you the co-host. I'll share my screen. I will share it. Yeah. Itham Sharata Swachha Jalam Padma Karasugandina Navishad Vayuna Vatam Sago Gopala Vachutaha. So thus the Vrindavan forest was filled with the transcendental autumnal waters, cooled by the breezes, perfumed with the fragrance of the lotus flowers, grow in the clear lakes. So the breezes were carrying the fragrance of the lotus flowers. So the Kanaji 30ခန်း27မှာတဲ့ပထမအဆုံးစလောကမှာပဲသုခဒေကိုဆောင်မြတ်ဒီမှာရှင်းပြထားတာပေါ့နော်ကျွန်တော်ကတော့မှာရှိပါတယ်ဆိုတော့တောအုပ်လေးမှာအင်မတန်မှခြေလင်တောက်ပနေတဲ့ဒီရေတွေရှိနေတယ်အဲ့ချိန်မှာဒီကြာပန်းလေးတွေရဲ့ရနက်လေးတွေတင်းပြီးတော့လေရလဲတိုက်လာတယ်အဲ့ချိန်မှာဘုရားရှင်ဟာသူ့ရဲ့နွားလေးတွေနဲ့သူ့ရဲ့နွားကြောင်းသားတငယ်ချင်းတွေနဲ့ဒါဝတော်တဲ့ကိုဝင်လာပါတယ် Yes. So the breezes are blowing, and it's mentioned in a singular, not in a plural sense, in a singular sense, because each breeze is blowing and it's carrying the fragrance of a particular flower. If all the breezes are blowing at a time, then all the fragrance will get mixed, and then it won't be that pleasurable. So singular breezes are blowing and carrying the fragrance of a flower and entering into Krishna's nostrils so that he can have the fragrance of a particular flower. So ဒီပါဠိမှာပြောထားတယ်မှာဆိုရင်တဲ့ဒီလေတစ်ခုစီကပန်းရနံ့တစ်ခုစီကိုတည်ပြီးတော့တိုက်နေပါတယ်တဲ့
အဲ့လေတစ်ခုတစ်ခုစီကပန်းရံတဲ့တစ်ခုတစ်ခုစီကိုတဲလာတာဖြစ်တဲ့အတွက်ခရစ်နာရဲ့နှာခေါင်းထဲကိုဝင်သွားတဲ့ခါမှာခရစ်နာကအကုန်လုံးရောပြီးတော့အနံ့ရတာမျိုးမဟုတ်ပဲနဲ့ပန်းတစ်ခုတစ်ခုစီရဲ့အနံ့ကိုရအောင်ခရစ်နာကိုသူတို့ဟာစေဝါလုပ်နေကြတာဖြစ်တယ် And Krishna start playing his flute. So Krishna is indicating all the residents of Vrindavan that he has arrived in the forest, and he want to give this news to all of them so that they're ready to welcome him. So Krishna ကတော့သူကရောက်လာပြီဆိုတဲ့ကိစ္စကိုသူ့ရဲ့ဆွေမျိုးတွေနော်ညာတိတွေအားလုံးကိုသူသိစေခြင်းနဲ့အဲ့ဒါမှသူတို့အားလုံးကလာပြီးတော့ကြိုမှာပေါ့နော် So အဲ့ဒါကိုသူသိစေခြင်း So as Krishna enters into the flowers, in the forest, all the trees start blooming with very beautiful, beautiful flowers, and out of love, the nectar start dripping out of the tree. So Krishna လို့တော်တဲ့ဝင်လာတဲ့တပြိုင်နက်သက်ပင်တွေမှာရှိပါတယ်ဆိုတော့အကိုင်းတွေအားလုံးကနေတော့ပန်းတွေပွင့်လာတယ်ပွင့်လာပြီးတော့တော့ရနံ့တွေတင်းလာတယ်အဲ့ဒီကနေပြီးတော့အမျက်ရည်တွေတောင်မှသက်ပင်တွေပေါ်နေပြီးတော့ထွက်လာတယ်ဆိုတဲ့အနေအထားကိုဖြစ်လာပါတယ်တဲ့ Krishna ကိုတွေ့တဲ့အခါမှာ And the gopis who are sitting at their homes, they start feeling great separation from the Lord. For them, the nights are very shorter because they dance with Krishna in the night. But their days are extremely long because Krishna is away from them during the day. အဲ့လိုချိန်မှာ Krishna ရဲ့နွမ်းနေကြတဲ့သူတွေကဘာလို့လဲဆိုတော့ကိုပီတွေဖြစ်ပါတယ်ကိုပီတဲ့နွားကြောင်းဒါလုံးပြီးပြိုးတွေပေါ့နော်ဆိုတော့သူတို့တွေကဘာဖြစ်လို့ Krishna ကိုနွမ်းတဲ့အခါမှာသူ Krishna နဲ့ဝေးနေရလို့နွမ်းတာပေါ့နွမ်းတဲ့အခါမှာသူတို့အတွက်ကနေတာကတာကြည့်ပြီးတော့ညတာတာတူတယ်ဘာလို့ညအချိန်သူ Krishna နဲ့ခဏတွေ့ရတယ်နေတာမှာကျတော့ Krishna နဲ့ဝေးနေတာဖြစ်တဲ့အတွက်သူတဏီကိုတဏီကဟာတရက်ဟာသူတို့အတွက်အင်မတန်မှကြာတယ်လို့ထင်ရပါတယ် So because they have such a deep, intense separation from the Lord being kind to them, the Lord plays a flute, and this flute can be heard by the gopis who are there in their homes in Vrindavan. Yes, Prabhu. So to alleviate their separation, to give them little solace, Krishna starts playing his flute, and that flute can be heard as they're sitting in Vrindavan. So although Krishna is in the forest, but all the gopis in Vrindavan can hear the flute song of Krishna. So Krishna ရဲ့ဘယ်လိုရံကိုတော့မရှိသူတွေအားလုံးကြားပါတယ် And that gives understanding to gopis that Krishna is safe and happy because Krishna is playing his flute in a melodious way, and he's exhibiting his happiness. So that removes some from the heart of gopis. So သူတို့ Krishna ရဲ့အတန်ကိုအဲ့လိုကြားတဲ့အခါမှာတဲ့သူတို့ကပျော်တယ်တဲ့ဘာဖြစ်လို့လဲဆိုတော့သူ Krishna ဘယ်လိုမှုန်နေတယ်ဆိုတဲ့အခါကျတော့ဒါဟာသူဟာအေးချမ်းချမ်းနဲ့ဘာမှရံမရှိဘဲနဲ့ဖြစ်တယ်လို့သူတို့သိရလို့ဖြစ်ပါတယ် Because they're always worried in the forest. The pebble may prick Krishna, the sharp pebble may prick Krishna's soft feet. The cows may step over Krishna's lotus feet. So they always having some kind of anxiety. Krishna may be may get pricked by the thorns in Vrindavan. So all these kind of anxieties are always there in the minds of the gopis. So သူက Krishna ကိုတစ်ချိန်လုံးစိတ်ပူနေကြတာပေါ့နွားတွေနဲ့သွားတယ်တောထဲမှာလည်းသွားတယ်ဆိုတဲ့အခါကျတော့ Krishna တခုခုဖြစ်သွားမှအောင်သူတို့အမြဲတမ်းစိတ်ပူနေကြတယ် But this anxiety is not material. This is the most transcendental anxiety. And one should aspire to take such kind of anxiety for the Lord. Bro, come again, bro. I didn't hear one. This anxiety which is felt by the gopis, it's not a material anxiety. That it's a intense spiritual. It's not a material anxiety. That it's a intense spiritual.
ဆိုဒီလိုမျိုးပေါ့ခရစ်ယာန်အတွက်ကိုသူတို့ကိုပီးတွေကစိတ်ပူတယ်ဆိုတဲ့ကိစ္စကတဲ့လောကီမှာရှိတဲ့စိတ်ပူတာမျိုးမဟုတ်ပါဘူးတဲ့ဒါဟာအင်မတန်မှပြင်းပြတဲ့လောကုတ္တရာစိတ်ပူပန်မျိုးဖြစ်ပါတယ် So one should be ready to take all kind of anxiety for the service of the Lord. Service. One should be ready to take all kind of anxieties for the service of the Lord. Hello. Bro, your voice is a little breaking, I think. ဆိုတော့လူတယောက်ဟာတဲ့ခရစ်ယာန်အတွက်ကိုပေါ့လောကုတ္တရာစိတ်ပူပန်မျိုးဘယ်လောက်ဆိုသူကယူသင့်ပါတယ် Yes true just 1 minute Oh, should we continue? What happened? I'm fully audible, right? All of you. मेरा आवाज आ रहा है? my computer breakdown sorry What happened, Prabhuji? Can I continue? yeah the computer turn off no problem I'll just do it from here just 1 minute No problem. Yes, Prabhu. yeah Yes. So I was telling we should be ready to take all kind of anxieties for the service of the Lord. This anxiety is yes not material, it's a spiritual anxiety. And this anxiety purifies our heart. And although externally it's anxiety, internally it's a great spiritual bliss because it's connected to Krishna. yeah so Krishna အတွက်ကိုပေါ့နော်ဒီလိုစိတ်ပူပန်မျိုးမျိုးဟာဘယ်လောက်မဆိုယူသင့်ပါတယ်တဲ့ဘာလို့ဆိုတော့တရားဟာဒီ Krishna အတွက်ကိုစိတ်ပူပန်မျိုး anxiety ဖြစ်တဲ့ဥစ္စာကလောကုတ္တရာ anxiety ဖြစ်တယ်ဘယ်လောက်မဆိုယူသင့်တဲ့အနေအထားမျိုးဖြစ်ပါတယ် So when Krishna is out in the forest, the gopis they congregate, and to alleviate their pain, to remove the pain, they start discussing Krishna Katha, Krishna Lila Pragayantu. They start discussing the pastimes of Krishna. And that discussion of the pastimes gradually reduces their separation because Krishna is not different from Krishna's pastimes. ဆိုတော့အဲ့လိုမျိုးအရန်ကိုစိတ်ပူပန်ပြီးတော့သူတို့နေတဲ့အခါမှာအဲ့ကိုပီးတွေကဘာလို့ကြလဲဆိုတော့သူတို့အချင်းချင်းမှာ Krishna နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောကြတယ် Krishna ကထာကိုပြောကြတယ်အဲ့လိုပြောလိုက်ခြင်းအပြင်သူတို့ကဘာဖြစ်လဲဆိုတော့သူတို့ရဲ့စိတ်ထဲမှာKrishna နဲ့ပတ်သက်တဲ့စိတ်ပူပန်မှုတွေတဖြည်းဖြည်းညော့လာတယ်။ဘာကြောင့်လဲဆိုရင် Krishna နဲ့ပတ်သက်တဲ့ကထာဟာ Krishna နဲ့အတူတူပဲဖြစ်ပါတယ် So if we want to experience Krishna in the material world, we should also, because Krishna is very far away in one sense, so we also should take shelter of the Krishna Katha, and in this way we can experience Krishna's presence in our life. ဒီလိုနည်းနဲ့ Krishna ကိုကျွန်တော်တို့ထိတွေ့နိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကလည်း Krishna နဲ့အခုလောလောဆယ်ပါပြီးတော့ဝေးနေတဲ့လူတွေဖြစ်တဲ့အတွက် Krishna ရဲ့ကထာ Krishna ရဲ့အကြောင်းကိုကျွန်တော်ထိုင်ပြီးတော့ဆွေးနွေးခြင်းအဖြစ်ဘုရားရှင်နဲ့ကျွန်တော်တို့နဲ့ဝေးနေတဲ့ဥစ္စာကိုဒီလိုနည်းနဲ့ကျွန်တော်ဖြေပြောက်တင်တယ်ဘုရားရှင်နဲ့ပို့ပြီးတော့နီးစပ်လာအောင်ကျွန်တော်စူးစမ်းတင်တယ်ဘုရားရှင်ရဲ့အကြောင်းကိုနားထောင်ပြီးတော့ Yes. So as they congregate and discuss Krishna's pastimes, actually, they can not only hear the flute, which is being played by Krishna in the forest, but they have got Duradarshan. They can even see what's happening in the forest. From sitting at their place, Krishna has given the special vision that they can see what is happening in the forest. Krishna အကြောင်းကိုသူတို့အဲ့လိုထိုင်ပြောနေတဲ့အချိန်မှာပဲ Krishna ကဘယ်လောက်ထိမေတ္တာကြီးမှလဲဆိုရင်သူတို့ကိုတဲ့ Krishna ဒီတောထဲမှာရှိနေတာပေါ့နော်တောထဲမှာ Krishna ဘာလုပ်နေလဲဆိုတဲ့ကိစ္စကိုမြင်နိုင်အောင်ဆိုပြီးတော့မြင်မှုအခွင့်အရေးကိုအမြင်ပေါ့မြင်မှုမြင်ကွင်းကို Krishna ကသူတို့ကိုပေးသနာတော့တယ်အဲ့ဒါကြောင့်သူတို့ကအဲ့တောထဲမှာ Krishna ဘာလုပ်နေလဲဆိုတာကိုလည်းသူတို့မြင်ဖို့အ
အဆင်ပြေတယ်ပေါ့ So it mentions, as they began to speak about Krishna, the gopis remembered his activities, and they could not speak because they're overcome with so much affection, love for Krishna. They couldn't speak. ဆိုတော့သူတို့ကရစ်နာကိုသတိရလိုက်တဲ့အခါမှာကရစ်နာဘာတွေလုပ်ခဲ့လဲဆိုတော့သူတို့မျက်စိထဲမှာမြင်အောင်လာတယ်အဲ့လိုမြင်အောင်လာတဲ့အခါကျတော့ကရစ်နာကိုသူတို့မြင်အောင်လာတဲ့အခါမှာသူတို့ရဲ့စိတ်ထဲကနေတော့ကရစ်နာပေါ်မှာဘယ်လောက်ထိမေတ္တာကြီးမှလဲဆိုရင်သူတို့ပါဇက်ကပြောမဲ့စကားတွေတောင်မှသူတို့ပါဇက်တွေကမထွက်တော့ဘူးလို့ဆို So we should also be actually prepared whenever we have a little space and time. Our mind should be absorbed by the pastimes of Krishna. So we have to also thoroughly read our books, so that gradually at least we learn what has happened, and gradually by meditating upon them regularly, our mind can be very much Krishna conscious as we are remembering various pastimes of Krishna. ကျွန်တော်တို့လည်းအဲ့လိုမျိုးပဲကရစ်နာနဲ့ပတ်သက်တဲ့စာအုပ်တွေဖတ်ရမယ်ကရစ်နာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုနားထောင်မယ်အဲ့လိုနားထောင်တဲ့အခါကျရင်ကျွန်တော်တို့ရဲ့စိတ်ထဲမှာရှိပါတယ်ဆိုတော့စိတ်ပူပန်မှုတွေညော့ပြီးတော့ငြိမ်းမှုကိုရမှာဖြစ်တယ်ဒါကြောင့်ဒါမှသာလေကျွန်တော်ကကရစ်နာနဲ့ချိတ်ဆက်ပြီးတော့ကျွန်တော်ရဲ့ပျော်ရွှင်မှုတော့ကိုကျွန်တော်တေချာတိကျရနိုင်မှာဖြစ်ပါလေ So Srila Prabhupada writes in the Krishna book that he has written this book for devotees to elevate their separation from the Lord. Those who are feeling separation from the Lord, this book has been written so that by reading pastimes of Krishna in the Krishna book, gradually their separation will become a little pacified. တော့စတာပရောပဒဒီကရစ်နာဆိုတဲ့စာအုပ်ကိုရေးထားတာတဲ့ဘယ်သူတွေအတွက်လဲဆိုရင်ဒီဘဂ္ဂတ်တွေပေါ့ဘုရားရှင်ကရစ်နာနဲ့ဝေးတယ်လို့ခံစားပြီးတော့ကရစ်နာကိုတအားသတိရတယ်ကရစ်နာကိုတအားလွမ်းနေတယ်ကရစ်နာနဲ့အများနဲ့တွေ့ကြပါတယ်ဆိုလူတွေအတွက်ကိုဒီကရစ်နာစာအုပ်လေးရေးထားတာဖြစ်တယ်ဒီကရစ်နာစာအုပ်ကိုဖတ်လိုက်ခြင်းအပြင်တော့ကရစ်နာနဲ့ဝေးတယ်ဆိုတဲ့ဥစ္စာတွေမပျောက်သွားပြီးတော့ကရစ်နာနဲ့နီးစပ်မှုကိုကျွန်တော်တော့ရအောင်ဆိုတော့စတာပရောပဒဒီစာအုပ်လေးရေးထားတာဖြစ်ပါတယ် So Srila Prabhupada in the Krishna book he writes, I'll just share all of you. You can yourself read. Read this, Prabhuji. You can translate this. So ဒီမှာကရစ်နာစာအုပ်မှာပေါ့နော်ပရောပဒရေးထားတဲ့ဟာလေးကိုကျွန်တော်ဘာသာပြန်ပြပါမယ် So this transcendental literature is published with a profuse illustration ဒီပေါ့လောကုတ္တရာစာပေကိုတဲ့အင်မတန်မှလှပတဲ့ပုံတွေနဲ့ထုတ်လုပ်ထားတာဖြစ်ပါတယ်တဲ့ဆိုလူတွေကတဲ့သူတို့ရဲ့အချိန်သူတို့ရဲ့စွမ်းအင်တွေကိုဘာမှသုံးကြလဲဆိုတော့အင်မတန်မှအမျိုးမျိုးသောဒီဝတ္ထုတွေအဲ့ဒါတွေကိုဖတ်တဲ့အခါမှာသူတို့ဖတ်ပြီးတော့အချိန်ကိုသုံးကြတယ်တဲ့အခုကတော့တဲ့ဒီအဲ့လိုလှုပ်ချင်တဲ့ဆန္ဒကိုကရစ်နာဘက်ကိုကျွန်တော်ရွှေ့လို့ရပါတယ်တဲ့အဲ့လိုရွှေ့လိုက်တဲ့အခါကျရင်ဘာဖြစ်လာမလဲဆိုတော့အဲ့လိုဖတ်ချင်တဲ့စိတ်တွေအချိန်တွေစွမ်းရည်တွေကိုဒီဘက်ကိုရွှေ့လိုက်လို့ရတယ်ဒီကရစ်နာစာအုပ်ကိုဖတ်လိုက်လို့ရတယ်ဒါပေမဲ့အဲ့လိုဖတ်တဲ့အခါမှာဘာအကျိုးကျေးဇူးရလာမလဲဆိုတော့လုံးဝမပြောက်ဆုံးနိုင်တဲ့မပျက်စီးနိုင်တဲ့ကျွန်တော်တို့ရဲ့အာတ္မာအတွက်အထဲမှာရှိပါတယ်ဆိုတော့ soul အတွက်ကိုပျော်ရွှင်ချမ်းမြေ့မှုရမယ်ရတဲ့အခါမှာတယောက်ချင်းစီလည်းရမယ်အားလုံးလည်းပေါင်းပြီးတော့ရကြမှာဖြစ်တယ် Did you translate the whole thing, Prabhuji? Yes, bro. This one more you can translate. This 3-4 lines. Yeah. So ဒါကြောင့်နဲ့ဆရာတော်ကဆရာဘရုပ်ဘာသာပြောတာပေါ့နော်ဒါကြောင့်နဲ့ကျွန်တော်တို့ကပေါ့နော်ဒီအင်မတန်မှကြီးမားတဲ့လောကုတ္တရာစာပေဖြစ်တဲ့ဒီကျွန်တော်ဘာကိုဒီကရစ်နာစာအုပ်ကိုဖတ်ပြီးတော့အမြတ်ထုတ်ဖို့အတွက်ကိုအားလုံးကိုတိုက်တွန်းနေတာဖြစ်ပါတယ်တဲ့လူတွေဟာတဲ့ဒီမှာတမျက်နှာပြီးတမျက်နှာဖတ်ရင်နဲ့ဘာဖြစ်လာမလဲဆိုတော့အင်မတန်မှကြီးမားတဲ့ယရနာတိုက်ဒီပညာဆိုတဲ့ယရနာတိုက်ပေါ့ဘာနဲ့ပတ်သက်ပြီးတော့သိရမလဲဆိုတော့သူတို့အနုပညာနဲ့ပတ်သက်ပြီးတော့လည်းသိရမယ်သိပ္ပံပညာနဲ့ပတ်သက်ပြီးတော့သိရမယ်စာပေနဲ့ပတ်သက်ပြီးတော့လည်းသိရမယ်အတွေးခေါ်နဲ့ပတ်သက်ပြီးတော့လည်းသိရမယ်ဘာသာရေးနဲ့ပတ်သက်ပြီးတော့သိရမယ်အဲ့ဒါတွေအားလုံးသူတို့ရဲ့ခေါင်းထဲမှာပွင့်လာလိမ့်မယ်နောက်ဆုံးမှာသူတို့ဒီစာအုပ်ပေါ့ဒီကရစ်နာဆိုတဲ့စာအုပ်တအုပ်အဲ့စာအုပ်တအုပ်ဖတ်တာနဲ့ဒါတွေအားလုံးကိုရရှိမှာဖြစ်ပါတယ် So I want to highlight Prabhupada's rights here. Just by reading
is one book, Krishna book. The love of Godhead will fructify. The person will become lover of Krishna. ဒီမှာပရောကြီးကထပ်ပြီးတော့မပြောချင်တယ်ဆိုရင်တဲ့ဒါပရောကပြောတဲ့စကားမှာအင်မတန်အရေးကြီးတဲ့ဥစ္စာလေးပေါ့ဒီကရစ်စတာစာအုပ်တအုပ်ဖတ်တာနဲ့နေဘာဖြစ်မလဲဆိုရင်ဘုရားရှင်ရဲ့မေတ္တာဟာကျွန်တော်တို့နှလုံးသားထဲမှာတီးတီးလာလိမ့်မယ် Yes. So this is the effect of hearing Krishna's pastimes, and this is what the gopis are doing. They're congregating together, and whenever the Krishna is not there, even we find in a Gopi Gita, Krishna has come. Krishna has called all of them to dance, and Krishna danced with them, and suddenly Krishna got vanished. And when they couldn't find Krishna and they were in intense separation, they start singing the pastimes of Krishna and enlightening each other. ဆိုတော့ဒီကရစ်နာနဲ့ဇတ်တော်တွေမှာကရစ်နာနဲ့ဂိုပီတွေရဲ့ဇတ်တော်တွေမှာတခါလေကျရင်ကရစ်နာသူတို့နဲ့အတူတူကနေရုပ်တရက်တခါလေကျရင်ပျောက်သွားတဲ့ခါကျရင်သူတို့ကရစ်နာကိုတအားလွမ်းတဲ့ခါကျရင်သူတို့သတိရတဲ့ခါကျရင်သူတို့ဘာလုပ်လဲဆိုတော့ကရစ်နာနဲ့ပတ်သက်တဲ့ဇတ်တော်တွေကိုသူတို့တယောက်ကိုတယောက်တီးဆိုပြီးတော့အဲ့ဒါကိုစိတ်ထဲမှာပြအဲ့ဒီခါကျရင်သူတို့အဲ့ဒီစိတ်ပူပတ်မှုကိုဖြေပြောက်ရတယ် Yes. So the gopis, because they're able to see the beauty of Krishna, they start describing the beauty of Krishna. But as they start describing, because they are overcome with intense love, they are not able to speak. But here the Shukdev Goswami acts like their representative, and because Shukdev Goswami is their associate of Srimati Radharani, he can understand their feelings, and he is describing the beauty of Krishna in this shloka which we are going to read. So Krishna ကိုသူတို့ကမြင်မှုတာပေါ့ကိုပြီးတယ်မြင်မှုတဲ့အခါကျတော့ Krishna ရဲ့အလှကိုတီးတယ်အလှကိုတီးတဲ့အခါကျတော့အဲ့ဒီအလှကိုသူတို့ကအမြဲတမ်းသူတို့တီးဆိုကြတယ်ပေါ့နော်ဒါပေမဲ့အဲ့လိုဆိုရင်နဲ့ဆိုဖို့အတွက်ကိုတော့မှ Krishna ရဲ့အလှကိုသူတို့ကချီးကျူးဖို့ Krishna ရဲ့အလှကိုပြောဖို့တော့မှသူတို့ကမပြောနိုင်ပဲနဲ့ရင်ဘတ်ထဲမှာအတန်မထွက်နိုင်ပဲနဲ့စိုးသွားတာရှိတယ်တဲ့ဆိုတော့အဲ့ဒါကိုသူတို့တွေရဲ့ကိုယ်စလဲအနေနဲ့အခုဒီစုဂုဒေကိုစွာမိရရှင်းပြနေတာပဲစုဂုဒေကိုစွာမိရတကယ်တမ်းပြောရှင်မတိရာဇာနီရဲ့အပေါင်းပေါ်ဖြစ်တဲ့အတွက်သူတို့ဘာဖြစ်နေလဲဆိုတဲ့ကိစ္စကိုနားလေတာပေါ့နားလေပြီးတော့သူကဒါကိုအစအဆုံးရှင်းပြနေတာဖြစ်ပါလေ So Krishna is, again, this is a translation actually we're going to translate. So this is very, very famous shloka. I don't know, should we read it or? This is one of the shlokas which was heard by Shukdev Goswami. He got intensely attracted to this shloka. Like he was going in the forest, and his father wanted him to come back so that he can properly study and dream first and then go to forest. And that time then his father arranged some woodcutters, and there are two shlokas which attracted Shukdev Goswami's mind. So one of the shloka is this shloka, Varha Pidam Natavaram Pu Karneo Kanikaram Vibradvas Kanakavisham Vaijanti Chamalam. How do we do? Should we read or shloka? I will just translate whatever you have said till now. Yeah. So ဒီအခုဒီ sloka ဟာအင်မတန်မှနာမည်ကြီးတဲ့ sloka ဖြစ်တယ်တဲ့တကယ်တမ်းပြောရင်စုဂုဒေကိုစွာမိကသူကဒီရာဇဒေဝရဲ့သားအနေနဲ့မွေးလာပြီးတော့သူကမွေးပြီးချင်းမှသူကထွက်သွားတာထွက်သွားပြီးတဲ့အခါမှာသူကမလာတော့ဘူးဆိုပြီးတောထဲမှာသွားနေတောထဲမှာသွားနေတော့ဘာလို့ရလဲဆိုတော့ဒီသူ့ဖေကဘာလို့ရလဲဆိုတော့အဲ့မှာဒီတောထဲကိုသွားပါတယ်ဆိုတော့ဒီဟိုပါပေါ့သွားတဲ့ရွာသား2ယောက်ကိုသူတို့တင်ပေးလိုက်တာပေါ့။ဘာတင်ပေးလိုက်လဲဆိုတော့ဒီ slogan 2ခုတင်ပေးလိုက်တယ်။ဒီ slogan 2ခုတင်ပေးလိုက်တော့အဲ့ slogan 2ခုကိုကြားတဲ့အခါမှာသူကတတိယပြီးတော့ပြန်လာတာဖြစ်တယ်ပေါ့နော်။ဆိုတော့အဲ့ဒီမှာပါတဲ့ပထမ slogan ပေါ့အထူးသဖြင့်ဒီ slogan ကိုပြောပါမယ်။ Yes. So here they are describing the beauty of Krishna as he's entering into the forest. And a very beautiful description. So hearing Krishna's mercy and Krishna's beauty, the mind of Shukdev Goswami is transformed. He got attached to Krishna and he came back. So this shloka discusses the beauty of Krishna. So this shloka ha the Krishna ye dhamma hlappa tappe mu ko di ma phopya thada phitပါတယ် Yes. So another shloka was this Aho Bhakyam Stanakaruputam. So that shloka describes Krishna's mercy, how Krishna delivered the Putna who had come to kill him, smearing the poison on her breast. But Krishna, instead of Krishna killed her, but actually Krishna
sent her to the spiritual world. Because Krishna saw her original desire to, her desire was to serve Krishna in the mood of a mother. Krishna didn't take her offensive attitude, that seriously. But Krishna sent her back to garden because she had this desire to serve Krishna. ဒီစလိုကတော့ခရစ်ယာန်ရဲ့အလှကိုပေါ်ကျူတာတယ်နောက်တဲ့စလိုကာကျတော့ဗာလဲဆိုတော့ကုသရသူ့ကိုတတ်ဖို့လာတဲ့ခါမှာခရစ်ယာန်ကသူ့ကိုတတ်လိုက်တာမျိုးမဟုတ်ပဲနဲ့သူ့ရဲ့အသက်ကိုနှုတ်ပြီးတော့သူကတကယ်ကိုအင်မတန်မှမြင့်မြတ်တဲ့နေရာကိုပို့ပေးလိုက်တယ်ပေါ့နော်ဆိုတော့ခရစ်ယာန်ကိုသူကစော်ကားဖို့လာတဲ့ဥစ္စာကိုစော်ကားဖို့လာတဲ့စိတ်ကိုဖျောက်အောင်နော်ခရစ်ယာန်ကစွမ်းဆောင်နိုင်လိုက်တယ်ဆိုတဲ့ပတ်သက်ပြီးအဲ့ဒါနဲ့ပတ်သက်ပြီးတော့ရေးထားတဲ့စလိုကာလေးပေါ့ So should I translate this, Prabhu? Yeah, okay, a little bit explain. So Krishna is wearing a peacock feather ornament on his head. So the peacock feather is very special. Okay, I'll tell. And Krishna has a blue karnika flowers on his ears. On one flower, sometimes he'll wear, or sometimes another flower to indicate which direction he's going to the gopis. So he'll be putting this flower either on this side or that side. And Krishna's garment is like a brilliant as a gold. Krishna's effulgent garment. So it's like Krishna's form is a bluish black, like a cloud. And the mala, which is mentioned here, Vaijayanti mala, is like a rainbow in that cloud. And Krishna's dhoti, which is dazzling like a lightning. And Krishna's flute is resounding like the clouds. That's the way Krishna is standing and playing his flute, like resounding like cloud. Dhoti like the lightning. And Krishna's form is like a bluish black, which is like a monsoon clouds. And Krishna's garland is like a rainbow. So ဒီမှာခရစ်ယာန်နဲ့ပတ်သက်တဲ့အလားပါတွေကိုဖော်ပြထားတာဖြစ်တယ်ခရစ်ယာန်ရဲ့ခေါင်းပေါ်မှာတဲ့ဒေါင်းတောင်လေးပန်ထားတယ်ဒီပြီးရင်ဟိုပေါ့အပြာရောင်ပန်းလေးတွေကောင်းတခါလေကြာရင်နရွက်ပေးမှထားတာလေဆိုတော့အဲ့ဒီနရွက်ဘယ်ဘက်မှာပါပန်းထားလဲဘယ်ဘက်မှာထားလဲဆိုတော့မူတည်ပြီးတော့ခရစ်ယာန်ကဘယ်ဘက်ရှမ်းကိုသွားမလဲဆိုတော့ကိုပြီးတွေကမှန်းလို့ရတယ်တဲ့ပြီးတော့ခရစ်ယာန်ရဲ့ပလွေဆိုရင်လည်းဘလို့အတန်ထွက်လဲဆိုရင်အင်မတန်မှဒီအတန်ဆူးရှာတဲ့အင်မတန်မှတာယာငြိမ်ချောင်းတဲ့တိမ်နေလိုမျိုးအတန်ကြားရတယ်ပြီးတော့ခရစ်ယာန်ရဲ့ဒိုတီကိုကြည့်မယ်ဆိုရင်လည်းရက်စီးလက်တို့မျိုးပဲအင်မတန်မှလှပါတယ်ပြီးတော့ခရစ်ယာန်ရဲ့လက်မင်းမှာလည်းအင်မတန်မှချစ်စရာကောင်းပါတယ်ဆိုတော့ယင်ဒီပန်းကုန်းဆိုတာကိုဆင်ထားတယ်ဆိုတော့ဒီဥစ္စာတွေအားလုံးကိုဒီစလိုဂန်ထဲမှာပေါ်ပြတာတော့ခရစ်ယာန်ရဲ့အလှပတွေကိုပေါ်ကျူးထားတာပေါ့လေ So when there are clouds and lightning and rainbow and resounding of clouds, this really satisfies the peacocks, and they become ecstatic and they start dancing. So Lord's form is like all these clouds and lightning and the rainbow. So the peacocks of Vrindavan become extremely happy seeing the Lord, and they start dancing in ecstasy madly. And seeing them, Krishna also dances in a mad ecstasy. And the king of the peacocks, become very, very happy seeing Krishna's loving gesture for Krishna dance among them. Seeing that the king of the peacocks very happy, and he comes to Krishna. He says, "We are so poor. We stay in forest. We don't have anything, but we have this peacock feather. Please put it in your. Please accept this." Yeah, he says like that. So Krishna ကအင်မတန်မှအဲ့လိုမျိုးတပ်ပယ်စရာကောင်းတဲ့အခါကျတော့ Krishna အဲ့လိုမျိုးသူကရှိတဲ့အခါမှာ Krishna ကိုမြင်တဲ့အခါမှာတဲ့ Krishna ရဲ့ပရိသတ်ကိုကြားတဲ့အခါမှာအင်မတန်မှတာညောင်းတဲ့ပရိသတ်ကိုကြားတဲ့အခါမှာဒီခေါင်းတွေကအင်မတန်မှပျော်မြူးပြီးတော့ယူးသလိုမျိုးတော့ဖြစ်သွားပြီးတော့ကကြတယ်တဲ့အဲ့ဒါမှဒီဒေါင်းတွေရဲ့ဒေါင်းမင်းပေါ့ဘယင်ဟာအင်မတန်မှပျော်တဲ့အခါကျတော့သူ့ရဲ့ဒေါင်းတောင်ကို Krishna ကိုဆက်တာတော်မူတယ်ဒါလေးကိုတော့လက်ခံပေးတော်မူပါဆိုပြီးတော့ဆက်တာတော်မူတယ်တဲ့ဆိုတော့အဲ့လိုကားတဲ့အချိန်မှာဒေါင်းတွေကတာကိုကြည့်ပြီးတော့ Krishna လည်းအင်မတန်မှပြောပြီးတော့ तू ကလည်းကတယ် So, and that's why Krishna wears, Krishna want to reciprocate with their love. So Krishna accepts a simple offering which is made to him, and Krishna puts this on his head, and that makes all the peacocks so happy, glad, grateful that Krishna has accepted our little service. So အဲ့ဒီကာမ Krishna ကိုပေးလိုက်တဲ့ကာမ Krishna လက်ခံပေးတဲ့အတွက်
သူတို့ကလည်းအင်မတန်မှပြောကြတာပေါ့နော်ခရစ်ယာန်ငါတို့ရဲ့ဆေးပါကိုလက်ခံတယ်ဆိုပြီးတော့သူတို့ပြောကြတယ် Yes. So in this way, Krishna is standing very beautifully and playing his flute as he's entering into Vrindavan, and his Vrindavan is mentioned here is marked with his beautiful, beautiful lotus footprints. Everywhere in Vrindavan, Krishna's lotus prints are preserved by the cows. They'll not step over it. They'll not, like they'll be very careful. So because everywhere there are Vrindavan, Krishna's footprints are marked. So these footprints are very carefully protected. Now also, actually, like Bhaktisiddhanta Thakur, he established Krishna's lotus footprints across Chaitanya Mahaprabhu's lotus footprints across the world. So for devotees, the lotus footprints of Krishna, Chaitanya Mahaprabhu are very, very important. So ဒီဝိဇာဝန်တစ်ခုလုံးမှာခရစ်ယာန်သွားမှုတဲ့နေရာအကုန်လုံးမှာရှိတာဖြစ်တဲ့နေရာတိုင်းမှာပေါ့နော်ဒီခရစ်ယာန်ရဲ့ခြေတော်ရာကိုအများနဲ့တွေ့ရတယ်ဒီခြေတော်ရာတစ်ခုလုံးဟာတော့ကျွန်တော်တို့ဒီဒိုဒီတွေအတွက်ဘတ်တာတွေအတွက်ကိုအင်မတန်မှတန်ဖိုးထားစရာဖြစ်တယ်ပေါ့လေပြီးတော့ဘဂတိစန္ဒမဟာရဆိုလဲចេတနာမဟာပရုဆိုလဲဘဂတိစန္ဒမဟာရចេတနာမဟာပရုရဲ့ခြေတော်ရာကိုဒီအိန္ဒိယတစ်ခွင်လုံးမှာချပြခဲ့တယ်ဆိုတော့ဒီဘုရားရှင်ရဲ့ခြေတော်ရာဟာဒီဘုရားရှင်ရဲ့တာဝကတွေတော့အင်မတန်မှတန်ဖိုးထားစရာဖြစ်တယ်။ဒါကြောင့်ဘုရားရှင်ခြေတော်ရာထိထားတဲ့နေရာကိုတဲ့အင်မတန်မှတတိထားပြီးတော့ဘယ်သာဝန်မှာရှိပါတယ်ဆိုတဲ့လူတွေကသွားလာလေးရှိကြတယ် Yes. So the gopis are further describing the effect of Krishna's flute on all the residents of Vrindavan. So they start speaking. They say, there is no better object to see for the eyes than seeing the wonderful form of Krishna. So Krishna အကြောင်းကိုထိုင်ပြီးတော့ Krishna ရဲ့ဘတ်တာတွေဖြစ်တဲ့ကိုပြီးတဲ့အတိုင်းပြီးဆွေးနွေးကြတာပေါ့ Krishna ဘယ်လောက်လှလဲ Krishna ဘယ်လိုမို့လဲဆိုသူတို့ဘာပြောဆိုဒီ Krishna ကိုဒီလိုမျိုးပေါ့အင်မတန်မှလှပသက်ပဲတဲ့ Krishna ရဲ့ယူပတော်ကိုကြည်တာထပ်ပို့ပြီးတော့အရေးကြီးတယ်လို့ပို့ပြီးတော့ကောင်းတယ်လို့ဆိုတာမရှိဘူးဆိုတော့သူတို့ဆွေးနွေးကြတယ် The perfection of every limb of a devotee or every senses is to be able to utilize in Krishna's service. And that's why the devotee has never any problem with the senses. The Mayavadis, they want to eliminate their senses. Like they go into forest, they'll close their eyes, they will and they will try to meditate. And for them, senses is a big problem because senses create disturbances. But for devotee, sense is not problem. Rather, the yogis are not able to handle even two senses. But the devotee wants millions of tongues and billions of ears because so much nectar is produced by chanting Krishna's holy names. So, ဒီကိုပီးတွေလိုပဲပေါ့ကိုပီးတွေကခုနပြောတဲ့သူတို့ရဲ့မျက်လုံးကို Krishna ကိုကြည့်ပြီးတော့သူတို့ရဲ့အာယုန်တွေကို Krishna ရဲ့စေပါမှာသုံးသလိုမျိုးပါဇက်ကိုလည်း Krishna အကြောင်းကိုပြောသလိုမျိုးဒီဘုရားရှင်ရဲ့တာဝကတွေဟာတဲ့အာယုန်တွေကိုထိန်းရတာမှာသိပြဿနာမရှိပါဘူးတဲ့ဒီမာယာဝါဒီတို့ခေါ်တဲ့ပုဂ္ဂိုလ်မဲ့ဝါဒီတွေသူတို့အတွက်ကြတော့သူတို့ကများသောအားဖြင့်မလုပ်ကြလို့ဆိုသူတို့ရဲ့အာယုန်တွေကိုထိန်းချုပ်ဖို့တရားတိုင်ကြတယ်မျက်လုံးကိုမိတ်ကြတယ်မစားကြဘူးမတောက်ကြဘူးအဲ့လိုမျိုးတွေကြင်ကြံကြတယ်ပေါ့နော်ဒါပေမဲ့ဘုရားရှင်တာဝကတွေအတွက်ကကြတော့တဲ့အဲ့အာယုန်တွေကပြဿနာမရှိဘူးလေဒီအာယုန်တွေကို Krishna ရဲ့စေပါမှာသုံးပြီးတော့ကျွန်တော်ပြောကြတယ်ဥမာပြည့်Krishna အကြောင်းကိုပြောဖို့အတွက်ကိုပါဇက်ပေါင်းအများကြီးတောင်သူတို့လိုချင်ကြတယ်ဒီအာယုန်တွေကိုဒီ Krishna အတွက်သုံးနေရတာဖြစ်တဲ့အတွက်ဒီဘတ်တယောက်ပေါ့ဘုရားရှင်တာဝကတယောက်အတွက်ကဒီအာယုန်တွေဟာသူ့ကိုဒုက္ခပေးဖို့နေနေတာပို့ပြီးတော့သူအာယုန်တွေကိုပို့ပြီးတော့များများဆဆအောင်လိုချင်တဲ့စိတ်ရှိသေးတယ်တဲ့ Yes. So this way, the bhakti is called as Rishikena Rishikesha Sevanam, engaging our senses in the service of the Lord. That is called as bhakti. So for devotee, the senses become, rather than misery, they become the cause of a great bliss. With eyes, they can see the form of Krishna. With ears, they can hear the Krishna Katha. With tongue, they can taste the Krishna Prasadam. And with their limbs, they can serve the devotees of the Lord. In this way, all the senses become purified and they give this great bliss to the soul when they are connected to Krishna. So bhakti ဆိုတာဒါပါပဲဘုရားရှင်ကိုချစ်မြတ်လို့ဆိုအလိုချပြုခြင်းဆိုတာပါလဲဆိုကျွန်တော်တို့ရဲ့အာယုန်တွေကို Krishna အတွက်ကိုသုံးတာဖြစ်တယ်ကျွန်တော်ရဲ့မျက်လုံးကို Krishna ကိုအင်မတန်မှလှပတတ်ပဲတဲ့ Krishna ကိုကြည့်မယ်နားနဲ့ Krishna နဲ့ပတ်သက်တဲ့ဇတ်တော်တွေကိုနားထောင်မယ်ရှာနဲ့ Krishna ကိုတင်ထားတဲ့စာသမကိုစားမယ်
နော်ဒီအာယုန်တွေကိုခရစ်နာကိုသုံးရင်နဲ့ဘာဖြစ်လာမလဲဆိုရင်အဲ့လိုသုံးလိုက်တဲ့အတွက်နော်ကျွန်တော်တို့ရဲ့ဒီအာတမဟာအဲ့ဒီအာယုန်တွေကနေပြီးတော့ရရှိတဲ့နော် bliss လို့ခေါ်တဲ့ပီတိကြောင့်သူကလည်းအင်မတန်မှပျော်ရွှင်ကြည်နူးမှုတစ်ခုကိုခံစားမှာဖြစ်ပါတယ် Yes. So Krishna, in this way, when we engage our senses in Krishna's service, they get purified. What do you mean by purified? Means the senses do not demand any other pleasures than serving Krishna. That is the nature of pure senses. When the senses are impure, senses are attracted by other things which are not Krishna conscious things. But as we engage our senses in Krishna's service, gradually, all the contamination in the senses go away. And the eyes, they only want to see Krishna. As I mentioned, the senses, they just want to be engaged in Krishna's service, and all other places like a tortoise. When the tortoise is safe, it will open its senses. But as soon as there is a danger, tortoise will take all the senses within itself. So for devotee, when it's in temple, like a tortoise, there all the senses are supposed to open. That's why there is a temple. There is a symbol of a tortoise in the temple, that is a place where all your senses should be used. So,ကျွန်တော်တို့ရဲ့အာယုန်တွေကိုတဲ့ခရစ်နာရဲ့စေဝါမှာသုံးရင်နဲ့ဘုရားရှင်တာဝကတွေကသူအမြဲတမ်းမလုပ်ကြတယ်ဆိုတော့ခရစ်နာကိုကြည့်ခြင်းနဲ့ခရစ်နာပရစာသုံးကိုစားခြင်းနဲ့သူတို့ရဲ့အာယုန်တွေကိုခရစ်နာရှိမှပဲသုံးကျင်ကြတယ်တဲ့ဒါပေမဲ့တဲ့ခရစ်နာမရှိတဲ့နေရာရောက်တယ်ဆိုရင်သူတို့ကမလုပ်ကြတယ်ဆိုတော့လိတ်လိုမျိုးပဲသူတို့ရဲ့လက်တွေခြေတွေအားလုံးကိုအထဲကိုလိတ်ကနော်လက်တွေခြေတွေအားလုံးကိုအထဲကိုဆွဲသွင်းလိုက်လိုမျိုးပဲသူတို့ကအာယုန်တွေကိုနော်အထဲကိုဆွဲသွင်းရတယ်တဲ့ဘုရားရှင်တာဝကတွေကဘုရားเจ้าမှာမဟုတ်ဘူးဆိုရင်ပေါ့ဘုရားနဲ့ထိတွေ့မှုမရှိတဲ့နေရာရောက်သွားတဲ့ခါကျရင်နော်သူတို့ရဲ့အာယုန်တွေအားလုံးကိုသူတို့ကဆွဲပြီးတော့အဲမှာထားလိုက်ကြတယ်ဒါကြောင့်တခါလေကြာရင်ဘုရားကျောင်းတွေမှာတွေ့ရအဲ့မှာလိတ်ပုံစံထားတာအလကားမဟုတ်ဘူးတဲ့လိတ်ဟာကျွန်တော်တို့လည်းလိတ်လိုမျိုးပေါ့ဘုရားကျောင်းရောက်တဲ့ခါကျရင်အာယုန်တွေအားလုံးကိုကျွန်တော်မျက်လုံးကိုဘုရားကိုကြည့်မယ်နားကိုဘုရားရှင်နဲ့ပတ်သက်ပြီးနားထောင်မယ်ပစကိုပစနဲ့စားမယ်ဘုရားရှင်နဲ့ပတ်သက်တဲ့စေဝါတွေကိုလုပ်မယ်လက်တွေခြေတွေနဲ့ဆိုတော့ဒီလိတ်ကခြေတွေလက်တွေထုတ်ပြီးတော့နေတဲ့ဥစ္စာဒီဘုရားကျောင်းမှာနေတော့ဘုရားနဲ့ပတ်သက်တဲ့ဥစ္စာမှာနေတဲ့ကြံတဲ့ချိန်မှာဆိုရင်အဲ့ဒီဥစ္စာတွေအားလုံးအထဲဆွဲသွင်းလိုက်တယ် Yes. So we'll read further. So they're discussing the effect of Krishna's flute on all the devotees. So when Krishna is playing a flute, Govinda Venu Anumattamayo Nrityam, all the peacocks start dancing, and all the animals, they start gathering wherever Krishna is there. The deer and the doves and the cows and the birds, everyone gathers. They take the seat to observe this wonderful beauty of Krishna and to hear his flute vibration. So Krishna ကဘယ်လိုစပြီးတော့မှုတ်လိုက်ပြီးဆိုတာလည်းပြန်နေအဲ့ဒေါ်ထဲမှာရှိပါတယ်ဆိုတဲ့တရေတွေတမင်းတွေနော်နွားတွေအကုန်လုံးပေါ့အဲ့ရှိသမျှနော်အကောင်မလောင်တွေအားလုံးကအဲ့နာမှာရောက်လာပြီးတော့ပြုံးပျော်ကြည်နူးပြီးတော့သဘောတွေကြပြီးတော့ကခုန်ကြတယ် Yes. And the gopis are describing the good fortune of all these beings. So first of all, they say, look at the good fortune of this deer. It has come to see Krishna, and with his lotus eyes, the eyes of the deer are very special. He's gazing at Krishna. သူတို့ကိုပီးတွေကဆွေးနွေးကြတာပေါ့နော်ကြည့်လိုက်ပါဦးဒီတလိษံတွေကအင်မတန်မှကံကောင်းလိုက်တာအဲ့ဒီမှာတမင်လို့ဆိုရင်လည်းဟာဒီတမင်လေးကအင်မတန်မှကံကောင်းလိုက်တာဒီတမင်လေးရဲ့မျက်လုံးဟာနော်သူဘလောက်ထိတမင်ရဲ့မျက်လုံးကတခါတည်းလှပြီးသားအဲ့လှတဲ့မျက်လုံးနဲ့အင်မတန်မှလှပတတ်ပဲတဲ့ခရစ်နာကိုသူဖူးတွေ့လိုက်ရပြီဆိုတော့ဘလောက်ထိကံကောင်းတဲ့တမင်လေးလဲဆိုတော့သူထိုင်ပြီးတော့ဆွေးနွေးနေကြတယ် So the deer's eyes are so beautiful, and it is appearing as if they're doing the worship of Krishna with their eyes. Pujam dadurvirachitam pranayavalukai. Puja means the worship. So they don't have anything, any paraphernalia. So deer thing, whatever we have, we use in Krishna service. So they have this very, very beautiful eyes. So with their eyes, they're gazing at Krishna as if they're doing the arati of Krishna. So I'm a go pedia pyopia. Now the television ya Bama ro Krishna go no pujari by lo puto go Bama mashi bimele. Now the Tamil swing to ye when I'm la pare. Yellow in a Krishna time long ni that a good day. I mean yellow into a Krishna go puja alone in a 2 days with the Pyoja. Yes. So, and the effect of flute is mentioned on the even somebody may say, okay, these are the foolish animals, but what about intelligent people? So effect of flute is also mentioned upon the heavenly celestial beings, as the heavenly ladies are going with their husbands in the plane, and when they hear Krishna's flute, they're so eager, so attracted by Krishna's flute,
that they want to immediately flock. They want to go towards Krishna wherever he's playing flute, and they suddenly request their husbands, please take me fast, please take me to Krishna where he's standing and playing his flute. ခုနအဲ့ခရစ်ယာန်နော်ဒီမုန်းလိုက်တဲ့ပလူတွေအကြောင်းဒီတလိษံတွေပေါ်မှာဒီလို effect ရှိတာပေါ့နော်ဒီနတ်သားနတ်သမီးတွေပေါ်မှာလည်းအဲ့လိုမျိုး effect ရှိတယ်နော်အဲ့ခရစ်ယာန်ရဲ့ပလူတွေမုန်းလိုက်တဲ့အချိန်မှာသူတို့တကယ်လို့ဒီကောင်းကင်ပေါ်မှာနော်ဒီဟိုပေါ့နတ်သားနတ်သမီးတွေတွားနေတဲ့အချိန်မှာဆိုရင်လည်းနတ်သမီးတွေကသူကခရစ်ယာန်ရဲ့အဲ့ဒီပလူတွေတောင်ကြားလိုက်တဲ့ခါမှာသူချက်ချင်းခရစ်ယာန်ပေါ်မှာရှိတယ်တွားခြင်းနဲ့ဆိုစိတ်ဖြစ်လာပြီးတော့သူတို့ရဲ့ယောက်ျားတွေပေါ့နတ်သားတွေကိုသူချက်ချင်းပြောကျမကိုခေါ်သွားပါအောင်အဲ့နေရာခေါ်သွားပါအောင်ကျမအခုပဲခရစ်ယာန်ရဲ့အတန်ကိုနားထောင်ခြင်းနဲ့ခရစ်ယာန်ကိုဖူးတွေ့ခြင်းနဲ့နော်အဲ့လိုမျိုးသူတို့ပြောကြတယ် Yes. And not only the deirs and the demigoddesses, like who will get attracted by Krishna. It's also mentioned about the cows of Vrindavan. When they hear Krishna's flute, they raise their ears, their upraised ears, and with the upraised ears, they want to make their ears into kind of a cup, and they don't want to miss even a single drop. They want to hear every flute of every single vibration of a flute when Krishna is playing. And all the calves of these cows, generally the calves are attached to drinking the udder milk of a mother. These calves of Vrindavan, they are so attached to Krishna that when they hear Krishna's very sweet melodious flute sound, they stop eating, they stop drinking the milk of udder from their udder, from the udders of their mother cows, and they just closing their eyes as it sages, they just hear Krishna's sound vibration. ဒီနွားတွေဆိုလည်းဒီလိုပဲတဲ့နော်ဒီဒေဝီဒေဝတာတွေကလည်းခရစ်ယာန်ရဲ့ဒီပလွေဆောင်ကိုကြားတဲ့ခါမှာနော်ဘလို့မှမနေနိုင်ကြဘူးနွားအထူးသဖြင့်တော့နွားတွေပေါ့နွားတွေမှာဆိုရင်ဒီနရွက်ကသူထောင်နေတာပေါ့နော်ဆိုတော့သူတို့တစ်ချိန်လုံးနားထောင်နေတဲ့ခရစ်ယာန်ဘတော်ပလွေမုံလဲဆိုပလွေမုံတန်ကိုကြားလိုက်တာလည်းပဲနေသူတို့အဲ့ဒီမှာမျောသွားပြီနွားပေါက်လေးတွေကတကယ်လို့သူ့အမေရဲ့နော်နိုးဝါနေပြီးတော့နွားနိုးတောက်နေတယ်ဆိုရင်လည်းနော်တောက်နေတဲ့ဥစ္စာကိုသူခဏလေးရက်ပြီးတော့သူဘာလို့လဲဆိုတော့မျက်လုံးလေးတွေပိတ်ပြီးတော့ခရစ်ယာန်ရဲ့ပလွေဆောင်ကိုနားထောင်ကြမယ်မျက်လုံးလေးကိုပိတ်ပြီးတော့နားထောင်တဲ့ပုံစံကိုကြည့်လိုက်ရင်လည်းဘာနဲ့တွတ်တူလဲဆိုတော့သူတို့ဟိုတောထဲမှာထိုင်ပြီးတော့တရားအားထုတ်နေတဲ့ယဟန္တာနဲ့တူတယ် Yes, like the deer, like even the birds actually, they can fly anywhere the Krishna is performing his pastimes, and the birds don't want to eat anything. The grass which has touched Krishna's lotus feet, they'll be eating only that grass which Krishna has touched with his lotus feet. This is about birds, right? Right, it's about birds. Yes. So ငှက်တွေဆိုလည်းအဲ့လိုပဲတဲ့ငှက်တွေကလည်းခရစ်ယာန်အဲ့ဒီပလွေဆောင်ကိုကြားပြီးတော့ပလွေဆောင်ကိုပဲနားထောင်နေကြမယ်နောက်ပြီးသူတို့ဘာလုပ်ကြမလဲဆိုတော့ခရစ်ယာန်ခြေထောက်ထိထားပါတယ်ဆိုတော့မြက်ကိုပဲသူတို့စားကြမယ်အဲ့ဒီမြက်အဲ့ဒီအပင်လေးတွေပေါ့နော်ခရစ်ယာန်ခြေချထားပါတယ်ဆိုတဲ့ဥစ္စာကိုပဲသူတို့ကရွေးပြီးတော့အဲ့ဒီငှက်ကလေးတွေကသူစားကြမယ်လို့ Yes. And these birds who are coming to see Krishna, they're sitting on the top of the tree, on the best branch from where they can observe, and they're sitting like a meditative sages. They're sitting with their ears totally tuned to Krishna's flute. And although the birds like singing and chirping, but when Krishna plays the flute, actually the birds don't want to sing. They just want to keep on hearing it. So they become like a sages. ဆိုတော့ဒီခရစ်ယာန်ရဲ့ဒီပလွေဆောင်ကိုကြားတဲ့အခါမှာငှက်တွေဆိုလဲသူတို့ကပုံမှန်ဆိုရင်ငှက်တွေကတချင်းတွေပဲဆိုကြတာပေါ့နော်တချင်းတွေပဲဆိုဒါပေမဲ့ခရစ်ယာန်ရဲ့ပလွေဆောင်ကိုကြားတဲ့အခါကျရင်သူတချင်းဆိုတာတွေအားလုံးရက်ပြီးတော့ခရစ်ယာန်ပလွေဆောင်ကနားပဲထောင်ကျင်ကြတယ်နားထောင်တယ်မျက်လုံးလေးမှိတ်ပြီးတော့တခါတည်းတရားထိုင်သူလိုမျိုးပေါ့ရဟန်းတွေတရားထိုင်တဲ့အခါမှာမျက်လုံးလေးမှိတ်ပြီးတော့တရားထိုင်သူလိုမျိုးသူတို့အာယုံလေးစူးပြီးတော့မျက်လုံးလေးမှိတ်ပြီးတော့ခရစ်ယာန်ဘာဆိုလဲဆိုတော့အဲ့ပလွေဆောင်ကိုနားပဲထောင်ကျင်တယ်သူတို့ဒီတိုင်းနေဘာမှတချင်းတွေပဲတော့မဆိုကျင်ကြဘူးလေသူတို့ So these are the birds, and even the river Yamuna, when Krishna plays his flute, the Yamuna is so attracted by Krishna's flute sound that Yamuna, the flow of Yamuna breaks, and Yamuna becomes still. Like when Krishna plays the flute, the still thing becomes moving, and the moving things become still. So Yamuna's water start rising more and more and more, and it doesn't flow. So Yamuna မြစ်လည်းဒီလိုပဲတဲ့ခရစ်ယာန်ရဲ့ပလွေဆောင်ကြားတဲ့ခါမှာမြစ်တွေကလည်းဒီလိုပဲအခုခရစ်ယာန်ပလွေမို့လိုက်တဲ့ခါမှာဒီမြစ်ခါယမုနာမြစ်ကြီးကတကယ်တမ်းပြောယမုနာမြစ်ကြီးကအများနဲ့စီးဆင်းတယ်ဒါပေမဲ့ခရစ်ယာန်ပလွေဆောင်ကြားတဲ့ခါမှာယမုနာမြစ်ကရပ်သွားတယ်ခရစ်ယာန်ပလွေဆောင်ကြားတဲ့ခါမှာလှုပ်နေတဲ့ပစ္စည်းတွေအားလုံးကရပ်သွားမယ်ရပ်နေတဲ့ပစ္စည်းတွေအားလုံးကလှုပ်သွားမယ်အဲ့မှာခရစ်ယာန်ပလွေဆောင်ကြောင့်ဒီယမုနာမြစ်ကလည်းတဖြည်းဖြည်းတက်လာတယ်မြစ်ကြီးကလည်းတဖြည်းဖြည်းရှန်ထက်လာတယ်
ယမုနာမြစ်ခန်းစားချက်ပေါ့ခန်းစားချက်သူ့ရဲ့ခန်းစားချက်တက်လာတဲ့ခါကျတော့ခရစ်နာရဲ့ပလွေကြောင့်ခန်းစားချက်တွေတက်တာခါကျတော့ယမုနာမြစ်ကလည်းတဖြည်းဖြည်းရေတက်လာတယ် So the Krishna sometimes on the standing on the bank of Yamuna, sometimes is sitting on the tree, and the tree's branches are over Yamuna, and Krishna's lotus feet are just near the Yamuna. So the Yamuna want to touch the lotus feet of the Lord. So Yamuna, gradually the water start rising so that it can touch the lotus feet of Sri Krishna, and the waves are like compared to the hands of the river. So these waves, they try to grab Krishna's lotus feet, and they bring the water, the lotus flowers, because the waves also think, the Yamuna river also thinks, I'm so poor, I don't have anything, but all these most wonderful, beautiful, nice lotus flowers, and these lotus flowers I'll bring to Sri Krishna. So she's getting all those lotus flower for offering to the lotus feet of the Lord. So Yamuna ဒီခရစ်နာကသူကဒီပလွေတွေပါမှုတ်တဲ့ခါမှာများသောအားဖြင့်ကဒီ Yamuna မြစ်ကမ်းဘေးမှာရှိတဲ့တစ်ပင်ပေါ်မှာထိုင်ပြီးတော့မှုတ်တာ။ဟိုတစ်ပင်ပေါ်မှာရှိတဲ့တစ်ကိုင်းမှာထိုင်ပြီးတော့သူကပလွေမှုတ်ဆိုတော့ခြေတော့ကိုသူကအောက်ချတာမယ်ပလွေလေးကိုတစ်ကိုင်းမှာထိုင်ပြီးတော့မှုတ်တဲ့ခါကျတော့ Yamuna မြစ်ကတပြေးပြေးတက်လာတဲ့အကြောင်းအရာဘာလဲဆိုတော့အဲ့ဒီ Yamuna မြစ်ကြီးဟာဒီခရစ်နာရဲ့ခြေတော့ကိုသူအရင်ထိကျင်တာလေခရစ်နာရဲ့ခြေတော့ကိုအရင်ထိပြီးတော့သူကကြော့ကျင်တဲ့ခါကျတော့သူအဲ့လိုလားပြီးတော့ခရစ်နာဒီ Yamuna မြစ်ရဲ့လှိုင်းတွေပေါ့လေရေရဲ့လှိုင်းတွေပေါ့မြစ်ရဲ့လှိုင်းတွေကလည်းသူ Yamuna မြစ်ရဲ့လက်နဲ့တူတယ်ပေါ့အဲ့ဒီလက်နဲ့သူကခရစ်နာရဲ့ခြေတော့ကိုဘလို့ဖမ်းလို့ရမလဲဆိုတော့လိုက်ပြီးတော့ဖမ်းဖို့ကြိုးစားတယ်Yamuna မြစ်ကသူ့ရဲ့ဒီဘေးနားမှာရှိပါတယ်ဆိုလဲကြာပန်းတွေပါတယ်ဆိုလဲယူလာပြီးတော့ခရစ်နာရဲ့ခြေတော့ကိုစက်ကပ်ဖို့လဲအဲ့ဒီပန်းတွေကိုလဲကြိုးစားတယ်လေ So in this way, I described a few, like there are many more descriptions, but last few minutes I would like to open for question answer if you want to ask anything. So Krishna's flute is transcendental. In this material world, the Krishna's flute actually is heard by Brahmaji, and Vedic sound is revealed actually through this flute. And for us, the scriptures what we're studying is a transformation of the Krishna's flute sound actually, which is heard by Brahma. He writes all these Vedic scriptures. So when we're studying Vedic scriptures, is also a transformation of the flute sound here. Oh. Krishna ရဲ့ပလွေတန်အကြောင်းကိုအခုကျွန်တော်တို့အများကြီးပြောခဲ့တာပေါ့နော်ဒါပြောမယ်ဆိုတော့မပြီးဘူးပေါ့လေအခုတချို့ဟာလေးတွေကိုပြောပြခဲ့တယ်တဲ့ပရမကြီးကဆိုတော့ဒီ Krishna ရဲ့ပလွေကိုဗြဟ္မာကြီးကကြားပြီးတဲ့အခါမှာအဲ့ဒီပလွေထဲမှာပါတယ် Krishna ပြောချင်တဲ့ဥစ္စာတွေအားလုံးကိုဗြဟ္မာကြီးကနေမှတဆင့်ဗေဒကျမ်းစာတွေမျိုးဖြစ်လာပြီးတော့ကျမ်းစာတွေဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကဒီကျမ်းစာတွေကိုလေ့လာတဲ့အခါကျရင်ဒီကျမ်းစာတွေကနေတဆင့် Krishna ရဲ့ပလွေတော်ရဲ့အင်မတန်မှလှပတာယာနာပြောဝယ်ကောင်းတဲ့ Krishna ရဲ့ပလွေတော် Krishna ရဲ့ဒီပြောချင်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ကအဲ့ဒီပလွေတော်ကနေတဆင့်တနည်းအားဖြင့်ကျမ်းစာတွေကနေတဆင့်ကျွန်တော်တို့ကြားမှာဖြစ်တယ်နာယူရမှာဖြစ်တယ်တဲ့ဆိုတော့ဒီမှာခဏရက်ပြီးတော့ကျွန်တော်မေးခွန်းတွေပါရှိတယ်ဆိုရင်ပရဝကြီးကဖြေပေးပါမယ်တဲ့ဆိုတော့ any question ရှိရင်ပြောပါကျွန်တော်ဘာသာပြန်ပေးပါမယ်ဒါမှမဟုတ်လဲပရဝကြီးကအင်္ဂလိပ်လိုလည်းမေးလို့ရတယ်ဟင်ဒီလိုလည်းမေးလို့ရပါတယ်မေးချင်တဲ့လူရှိရင်မေးပါခင်ဗျာ The flute is very special because it's compared to sometimes the gopis call flute as a guru because the guru doesn't distort the message. Whatever Krishna send the message, exactly the message will be transmitted in the same way. It will not add or subtract. It will present. So similarly, the flute, whatever Krishna plays, exactly same, the flute will be carrying forward Krishna's message. So ကိုပီးတွေအားတဲ့ဒီ Krishna ရဲ့ပလွေကိုသူတို့များသောအားဖြင့်တခါလေကြရင်ဘာလို့တင်စားလို့ဆိုရင် guru လို့တင်စားတယ်ပေါ့နော် guru ရဲ့အလုပ်ကဘာလဲဆိုရင် Krishna ပြောတဲ့ဥစ္စာကို Krishna ပြောတဲ့အတိုင်းအားလုံးကိုပို့ပေးတာဒီ guru ရဲ့အလုပ်ပေါ့နော်ပြီးတော့ဒီအခု guru ကလည်းဘာလုပ်မလဲဆိုရင်အဲ့လိုမျိုးပဲလုပ်ပေးတာပေါ့နော်ဒီပလွေကဘယ်တော့မှသစ္စာမဖောက်ဘူးပေါ့ Krishna ပြောခြင်းတဲ့ message ကိုပဲပြောခြင်းတဲ့အတိုင်းပဲသူကပလွေအတန်လေးထုတ်ပေးတယ် Yes. Yes any questions So there is one question. So the one person is asking. So this is happening in the Lord pastime and when the Lord is here, right? So when the Lord is here, these things can feel the Lord. The animals can feel the Lord. But now
what is the difference? That can we really feel the Lord? That is the one question. And the second question is, for normal person to remember Krishna 24 hours is usually virtually impossible, because they are working, and they are not they cannot spend the whole time in the temple. So how do you suggest that one can, you know, uh, remember Krishna 24 hours? So there are two questions. One is the nowadays, can we feel the same as the Lord's pastime, Yeah. as the Lord's presence? Krishna still And the second thing, yeah. Krishna still playing his flute. Krishna never leaves Vrindavan. So we have to qualify ourselves to be able to hear Krishna's flute song. We really want to hear and see Krishna. And Vrindavan is still there. So So Prema, Krishna ကတဲ့နော်ကိုနေမင်းတော့ Krishna ကအခုတည်းပလွေကိုနော်ဗြဟ္ဒါဝန်မှာမှုတ်နေတော့မယ်တဲ့ဆိုတော့ကျွန်တော်တို့ကကိုအရေးချင်းရှိအောင်ရှိစူးစမ်းပြီးတော့နော်ပလွေတန်ကိုနားထောင်ဖို့အတွက်ကိုဗြဟ္ဒါဝန်ကိုသွားဖို့လိုတယ်အဲ့ဒီဗြဟ္ဒါဝန်မှာ Krishna မှုတ်တဲ့ပလွေကိုကြားနိုင်တဲ့အရေးချင်းရှိအောင်ကိုအရင်တိဆောက်ရင်းနဲ့အခုလည်းဗြဟ္ဒါဝန်ကိုသွားပြီးတော့ Krishna မှုတ်နေတဲ့ပလွေကိုနားထောင်လို့ရပါတယ်တဲ့ yes. And for a normal person, it's easy to, not easy, but when we're working, when we understand what work we're doing, it's for Krishna service, because our life is Krishna conscious, our family members are devotees probably, and there is a deity at home, or we're supporting a temple. So in this way, work becomes transcendental. We sleep in the night so that we can get up early in the morning and have Mangalarti and do very nice service throughout the day. So our sleep becomes transcendental. We take bath and we wash our mouth, thinking that when we go near the altar, we go near Krishna. Krishna should be happy seeing us, and we should give nice order. No, we should not smell bad when we are in presence of Krishna. So in this way, when we are brushing our teeth, actually is meant for Krishna's pleasure. So in this way, devotee, although apparently doing a material things, but actually is everything to please Krishna. So in this way, even while you are working, actually that work is because meant for Krishna. So actually indirectly you are always conscious of Krishna. So ဘုရားကြီးကရှင်းပြလဲဆိုတော့နော်အိမ်မှာဘုရားရှိခိုးတယ်ပဲဖြစ်ဖြစ်အာရတိလုပ်တယ်ပဲဖြစ်ဖြစ်နောက်ဆုံးကျွန်တော်တို့ကိုရေချိုးပြီးတော့သွားတိုက်ပြီးတော့နော် Krishna နာကိုသွားရတာဖြစ်တယ်သွားတိုက်တယ်တို့ရေချိုးတို့တန်းတန်းရှင်းရှင်းလုပ်တယ်တို့နော် Krishna အာရတိတို့ဒါတွေအားလုံးက Krishna ပျော်အောင်လုပ်နေတာဖြစ်တယ်နော်ဒါ Krishna ပျော်အောင်လုပ်နေတယ်ဆိုတာကိုကျွန်တော်တို့နားလည်ထားဖို့လိုတယ်ပြီးတော့ကိုယ်မှာအလုပ်ရှိတယ်ဆိုလည်းဒီအလုပ်ကိုနော်ကျွန်တော်ကနော် Krishna ကျွန်တော်ပေးထားတယ် Krishna ကိုရည်စူးပြီးတော့ကျွန်တော်လုပ်နေတာဖြစ်တယ် Krishna ကိုတွေ့ဖို့အတွက်ဖြစ်တယ်ဘုရားစင်နာရောက်သွားတယ်ဆိုလည်းနော်ကျွန်တော်တို့တွေ့ရင် Krishna ပျော်မှာဖြစ်တယ်ဒါကြောင့်ကျွန်တော်ကဘုရားစင်နာကိုသွားတာဖြစ်တယ်ဘုရားရှိခိုးရတာဖြစ်တယ်ဆိုတော့ကိုလုပ်နေတဲ့ဥစ္စာတွေအားလုံးကိုနော်ဘုရားရှင်ပျော်ဖို့ဆိုတဲ့စိတ်နဲ့ကျွန်တော်တို့လုပ်နေမှာဆိုရင်ဒါနော်တကူးတကလှုပ်ယူစရာမလိုဘူးပေါ့24နာရီ Krishna တို့တည်းရှိလာ Yeah, any other question? Yeah, that's a question. So any other questions? Prabhu, I have one question. Yes, Prabhu. So we usually say that our senses are, impure, and when we come in contact with Krishna, then our senses become pure. So what I would try to understand is that our senses are material senses, right? So material senses, are we saying that our material senses are impure and become pure, or are we saying that our senses are spiritual senses which is contaminated by the material things, and when we come in contact with the Krishna, it removes the material covering and our original spiritual senses become? Yeah, so like even this material senses actually this, yeah, so this we have spiritual dormant spiritual senses, but by they are they become again they revive when actually our material senses are engaged in Krishna's service. So gradually our spiritual senses are revived, and they operate in the sync as long as this material body, we got to take this input from our eyes, but actually as we can see from the pastimes of our great acharyas, that their eyes, which others couldn't see, but they could hear and they could see and they could understand. Like that's what Premanjana Churita Bhakti Vilochana Santa Sadvarudeshu Vilokanti. And the eyes are tinged with love. The devotees can see Krishna's pastime 24 hours happening in their heart. They can see that. So by purifying our senses, by using our senses, actually in Krishna's service, our spiritual dormant senses get
activated, and then we can perceive Krishna even in this material world. So it's both. So ကျွန်တော်မေးတဲ့မေးခွန်းကဘာလဲဆိုတော့ကျွန်တော်တို့များသောအားဖြင့်ပြောကြတယ်လေကျွန်တော်တို့အာယုန်တွေကညစ်ပတ်နေတယ်ဆိုတော့ခရစ်စတန်နဲ့ထိတွေ့လာပြီဆိုရင်ဖြူစင်လာတယ်ပေါ့ဆိုတော့ကျွန်တော်မေးတာကကျွန်တော်တို့ရဲ့အာယုန်တွေကလောကီအာယုန်တွေလားဒါမှမဟုတ်လောကုတ္တရာအာယုန်တွေလားပေါ့ဆိုတော့လောကီအာယုန်ကနေပြီးတော့ခရစ်စတန်နဲ့ထိပြီးတော့နော်ဖြူစင်လာပြီးတော့လောကုတ္တရာအာယုန်ဖြစ်တာလားဒါမှမဟုတ်ငကိုတွေကလောကုတ္တရာအာယုန်တွေဖြစ်တဲ့အခါကျတော့နော်ဒီလောကီမှာလာပြီးတော့ညစ်ပတ်သွားတော့နော်ခရစ်စတန်နဲ့ထိပြီးတော့မှအဲ့လောကီဥစ္စာကပျက်စီးသွားတာလားပေါ့ဆိုတော့ပရဘုကြီးကဘာဖြေလဲဆိုတော့နှစ်ခုလုံးဟုတ်တယ်တဲ့နော်ကျွန်တော်တို့မှာတဲ့လောကီအာယုန်တွေရှိတယ်ဘာဖြစ်လို့ဆိုတော့လောကီမှာရှိတဲ့ခန္ဓာကိုယ်ရှိလို့အဲမှာရှိတော့အာတမာတော့ရှိတယ်အာတမာကလောကုတ္တရာဖြစ်တယ်ကျွန်တော်ရဲ့ခန္ဓာကိုယ်ကကျွန်တော်လောကီဟုတ်တယ်အဲ့ဒီလောကီဖြစ်တာလောကီခန္ဓာကိုယ်ရတာဖြစ်တဲ့လောကီအာယုန်တွေရှိတယ်ဒါပေမဲ့အဲ့ဒီလောကီအာယုန်ကိုအလုံးလုံးဖို့အတွက်ကကျတော့ဘာလို့လဲဆိုတော့လောကုတ္တရာအထဲကနေပြီးတော့နော်စွန့်ရင်လို့တယ်ဆိုတော့ဒီကျွန်တော်တို့ရဲ့အာယုန်တွေကလောကီအာယုန်ဆိုတာမှန်တယ်မျက်လုံးရှိလို့မြင်ရတယ်ဆိုတာမှန်တယ်ဒါပေမဲ့အဲ့ဒီမျက်လုံးကမျက်လုံးဒီတိုင်းပဲမြင်လို့မရဘူးသူ့မှာရှိတဲ့စွမ်းအင်တစ်ခုကြောင့်မြင်ရတာဖြစ်တဲ့အတွက်လောကုတ္တရာစွမ်းအင်ရှိမှမြင်ရမှာအဲ့တော့ကျွန်တော်ကအခုဒီမျက်လုံးကိုလောကီအရာတွေမှာပဲသုံးမယ်ဆိုရင်ဘာဖြစ်လဲဆိုတော့ညစ်ပတ်နေမယ်အဲ့ဒါကိုတကယ်လို့ခရစ်စတန်နဲ့ပတ်သက်တဲ့ခါမှာသုံးမယ်ဆိုရင်ဘာဖြစ်လာမလဲဆိုတော့လောကုတ္တရာအနေနဲ့ဖြစ်လာပြီးတော့ကျွန်တော်တို့ရဲ့အာယုန်တွေကဖြူစင်လာဆိုတော့ကျွန်တော်တို့ရဲ့အာယုန်တွေကဖြူစင်လာရင်အထဲမှာရှိတဲ့အာတမာကလည်းဖြူစင်နေတယ်ငကိုတွေကအာယုန်တွေကလည်းဖြူစင်လာတယ်ဆိုရင်အဲ့ဒီဖြူစင်လာခြင်းဒီခရစ်စတန်ကိုပို့ပြီးတော့တိလာဖို့ chance များလိမ့်မယ်ဆိုတော့ခရစ်စတန်နဲ့ထိတွေ့ခြင်းအဖြစ်ကျွန်တော်တို့ရဲ့အမြင်အာယုံအကြားအာယုံနော်အနံ့အာယုံအဲ့ဒါတွေအားလုံးခရစ်စတန်နဲ့ထိတွေ့ခြင်းအဖြစ်နော်ကျွန်တော်တို့ဖြူစင်လာတယ်ဆိုတာဒီငကိုတည်းကလည်းလောကုတ္တရာနော်ဒီစွန့်ရင်ရှိပြီးသားနော်လောကုတ္တရာအာယုံတွေလည်းဖြစ်ပြီးသားဒါပေမဲ့နော်လောကီရဲ့ညစ်ထေးမှုကြောင့်ကျွန်တော်တို့ကညစ်ပတ်နေတာဖြစ်တယ်ခရစ်စတန်နဲ့ထိတွေ့ပြီးသားအဲ့ဒါကြီးကကွာကျသွားမှာဖြစ်တယ် so thank you so much bro I was explaining both the question and answer yes thank you very well then any more questions okay very good thank you very much all devotees thank you very much so we would like to thank His Grace Toshan Nimai Prabhu thank you very much I know that you are very busy and you have taken for very for our pleasure and for the pleasure of the Lord sharing the nectar of the Krishna's flute and thank you very much I think we have heard so many things the new one because this topic is usually not touched by many people so thank you very much Prabhuji and we would like to offer our humble obeisances onto your lotus feet His Grace Toshan Nimai Prabhu ki jai Srila Prabhupada ki jai thank you very much Prabhu thank you very much thank you all devotees for being here and practicing so wonderfully Hare Krishna thank you Prabhu Hare Krishna Hare Krishna Nanda Pranam Hare Krishna Hare Krishna. we can all on the cameras once camera ဖွင့်ပေးလို့ရလားတဲ့အားလုံးတစ်ခေါက်လောက်မျက်နှာတွေမြင်မှုကျင်တယ်တူတယ် sometimes the connection is not good Prabhu so our country is the connection is not very good so sometimes we have to lower our bandwidth we have to close the camera that's all okay camera ဖွင့်လို့ရရင်ဖွင့်ပြီးတော့ခဏဖွင့်ပေးပါဦး so I can see all once okay yeah Hare Krishna Danat Pranam Hare Krishna thank you so much thank you အားလုံးပဲအထူးပဲကျေးဇူးတင်ရှိပါတယ် Thank you so much. may I leave so မနက် yes bro yes so မနက်ဖြန်လဲကျွန်တော်တို့ညမနက်9နာရီမှာเนาะကျွန်တော်တို့အစီအစဉ်ရှိပါတယ်အဆင်ပြေရင်တက်ကြပါဆိုတော့မနက်ဖြန်လဲဒါမိုးသက်တိလာရဲ့အသေးစိတ်ကိုเนาะကျွန်တော်တို့เนาะ Subhas Vilas Prabhu ကနေပြီးရှင်းပြမှာဖြစ်ပါတယ် Subhas Vilas Prabhu ဟာRadhana Swami Maharaj ရဲ့ disciple ဖြစ်တယ်เนาะအိန္ဒိယမှာเนาะနာမည်အကြီးဆုံး3-4ယောက်ထဲမှာသူတယောက်ပါပါတယ်เนาะသူနာမည်ပြောရင်เนาะမသိဘူးဆိုတဲ့လူမရှိဘူးရာမာယဏစာအုပ်ကိုသူပဲရေးခဲ့တာဖြစ်တယ်ပြီးတော့ရာမာယဏစာအုပ်ကျမ်းစာ6အုပ်ပေါ့နော်6အုပ်တွဲကနော်တအားနာမည်ကြီးတယ်နော်သူရေးထားတဲ့ series ဟာပြီးတော့အခုသူမဟာဗာရတ်ဆိုတဲ့ဥစ္စာကိုလည်းသူရေးနေပါတယ်ပြီးတော့
တခြားပေါ့နော်ဒါမိုးသက်စာအုပ်လေးလည်းတအုပ်လည်းရေးထားတယ်ဆိုတော့စာအုပ်တွေအများကြီးရေးတယ်လို့ဖြစ်တယ်ပြီးတော့နော်နိုင်ငံတကာမှာရှိပါတယ်ဆိုတော့ဒီကုမ္ပဏီပေါ့ကုမ္ပဏီဝန်ထမ်းတွေအားလုံးကိုတကယ်ဒိတ်ကျကုမ္ပဏီဝန်ထမ်းတွေအားလုံးကိုသင်တန်းပေးနေသူလည်းဖြစ်ပါတယ်ဆိုတော့မနေ့ပြန်အဆင်ပြေရင်နော်ကျွန်တော်အချိန်ခဏလေးဖြစ်ဖြစ်သူရှိရတောင်းထားတယ်ဆိုတော့ကျေးဇူးပြုပြီးတော့မနက်9 နာရီရောက်အောင်တက်ပေးဖို့အားလုံးကိုမေတ္တာရက်ခံပါတယ်ပြီးတော့ဘာပြောလို့နားထောင်ပေးတဲ့အတွက်ဝင်ပြီးတော့နားထောင်ပေးတဲ့အတွက်ကောဒီအကြောင်းအရာလေးတွေကိုနော်နားလည်အောင်ကြိုးစားပေးတဲ့အတွက်ကောဒီဘတ်တမအားလုံးကိုကျွန်တော် ISKCON မြန်မာ Spiritual Education ကိုစားကျွန်တော်အနေပြီးတော့အထူးထူးပဲကျေးဇူးတင်ရှိကြောင်းပြောကြပါရစေအားလုံးကျေးဇူးတင်ပါတယ်ခင်ဗျာဟရေခရစ်ယာန်